ရခိုင်မှာအာရခတပ်တော် AA နောက်ထပ်ဝင်ရောက်တိုက်ခိုက်မဲ့မြို့ငါမြို့ကျန်ရှိနေသေးတဲ့အထဲမှာအမေရိကန်ဒေါ်လာဘီလီယံနဲ့ချီတန်ဖိုးရှိတဲ့တရုတ်စီမံကိန်းကြီးတွေတည်ရှိရာကြောက်ဖြူမြို့ဟာလည်းပါဝင်နေပါတယ်။ကြောက်ဖြူမြို့နယ်ဟာအမေရိကန်ဒေါ်လာဘီလီယံနဲ့ချီတန်ဖိုးရှိတဲ့တရုတ်စီမံကိန်းကြီးတွေဖြစ်ကြတဲ့ရေနံနဲ့သဘောအတန်ငွေပိုင်လိုင်းစီမံကိန်းအပါအဝင်လက်ရှိအကောင့်ထည့်ဖို့ဆောင်ရွက်နေစေဖြစ်တဲ့ရေနံစိတ်ကန်စီမံကိန်းနဲ့အထူးစီးပွားရေးဆောင်စီမံကိန်းတွေတည်ရှိပါတယ်။စကောက်စီဥက္ကဋ္ဌပူရှုံမုံကြီးမင်းအောင်လိုင်ကတရုတ်စီမံကိန်းတွေနဲ့ဝန်ထမ်းတွေဘေးကင်းလုံခြုံရေးကိုအစွန်းကုန်ကာကွယ်ပေးမယ်လို့ဩဂုတ်လ22ရက်နေ့ကပြုလုပ်ခဲ့တဲ့မြန်မာနိုင်ငံဆိုင်ရာတရုတ်တန်အမတ်အသစ် Mrs. Ma Chao ရဲ့တန်တမန်ခန့်အပ်လွာပေးအပ်ပွဲအခမ်းအနားမှာကတိပေးပြောဆိုခဲ့ပါတယ်ဩဂုတ်လ14ရက်နေ့ကလည်းတရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝန်ယီဟာမြန်မာနိုင်ငံကိုလာရောက်ပြီးတော့စစ်ကောင်စီဥက္ကဋ္ဌပူချုံမူကြီးမင်းအောင်လိုင်နဲ့တွေ့ဆုံစဉ်မှာတရုတ်ရဲ့အကျိုးစီးပွားတွေကိုမထိခိုက်စေဖို့စစ်ကောင်စီကိုဖိအားပေးမှုတွေရှိခဲ့တယ်လို့သိရပါတယ်။ဒါပေမဲ့လည်းတရုတ်ရင်းနှီးမြုပ်နှံမှုတွေများစွာရှိနေတဲ့ကြောက်ဖြူမျိုးကိုအရခတက်တော်ကအရှိန်မီွေးဝင်ရောက်တိုက်ခိုက်နိုင်တဲ့အနေအထားမှာရှိနေတာပါ။အခုလိုတရုတ်စီမံကိန်းကြီးတွေရှိတဲ့ကြောက်ဖြူမျိုးကိုအေအေကဝင်ရောက်တိုက်ခိုက်သိမ်းပိုက်ရင်တရုတ်အစိုးရရဲ့သဘောထားကဘလို့ရှိနိုင်ပါသလဲဒါနဲ့ပတ်သက်ပြီးတော့တရုတ်မြန်မာအရေးကျွမ်းကျင်သူဒေါက်တာလှကျော်စောကိုနရီစရာသတင်းဌာနကဆက်သွယ်မေးမြန်းရမှာသူကအခုလိုပြောဆိုပါတယ်။ဟိုအေးရပြောထားပြီးသားပါနော်။သူတို့ဘာပဲလုပ်လို့ဘာတိုက်ပွဲတွေပဲလုပ်လို့နော်နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေမထိခိုက်စေရပါဘူးလို့ပြောထားပြီးသားပါနော်။ဒါသူကအိန္ဒိယကိုလည်းပြောထားပြီးပြီ။အိန္ဒိယကိုလည်းခရီးပေးထားပြီးပြီ။ဘာလို့ခင်ဗျားတို့ရခိုင်ကထူးကြတာအိန္ဒိယတရုတ်ပေါ်ရှိနေတာပေါ့နော်။ရင်းနှီးမြှုပ်နှံမှု။အဲ့တော့သူကအိန္ဒိယကိုလည်းပြောထားပြီးပြီ။တရုတ်ကိုလည်းပြောထားပြီးပြီ။သူတို့လိန်လိန်မာမာကြောင်းညံ့ကျင်နေလောက်ထိုင်ပါမှာ။နိုင်ငံသားရင်းနှီးမြှုပ်နှံမှုကိုတော့သူတို့အထူးတိုက်ခတ်မှာမဟုတ်ဘူးချင်း။အဲကြောင့်မလို့စိတ်စိတ်ကြီးကြတော့မရှိပါဘူး။သူကောင်းစီရတဲ့ပဲစဲမဲပဲပြန်တိုက်နိုင်လိမ့်မယ်လို့ဒီမှာတော့မထင်တော့ဘူးဗျ။ကျောက်ဖြူမြို့မှာတရုတ်ရဲ့သဘောအတန်ငွေစီမံကိန်းကြီးတည်ရှိအောင်သာမကအရှိအလေပိုင်းကရေနံတင်သင်းမောတွေနဲ့တည်ဆောင်လာတဲ့ရေနံတွေကိုလည်းကျောက်ဖြူမြို့မဒေးကျွန်းကနေပိုင်လိုင်းကနေတဆင့်ယူနန်ပြည်နယ်ကိုတိုက်ရိုက်တင်သွင်းနေတာဖြစ်ပါတယ်။ဒါအပြင်အိန္ဒိယသမုဒ္ဒရာကိုထွက်ပေါက်ရဖို့အတွက်ရေနံစိတ်ကန်တစ်ခုကိုလည်းတရုတ်ကကျောက်ဖြူမှာတည်ဆောင်နေပါတယ်။တရုတ်ရဲ့ One Belt One Road ကမ္ဘာလန်းစီမံကိန်းအရကျောက်ဖြူရေနဲ့စိတ်ကန်ကနေယူနန်ပြည်နယ်အထိမီးရထားလမ်းဖောက်လုပ်ရေးအစီအစဉ်ကိုလည်းတရုတ်ကအကောင့်ထည့်ဖော်ဖို့စီစဉ်နေပါတယ်။အခုလိုတရုတ်အကျိုးစီးပွားအများဆုံးရှိတဲ့ကျောက်ဖြူမြို့ကိုအာရခတက်တော်ကတက်ခိုက်သိမ်းပိုက်ရင်နောက်ဆက်တွဲတက်ရောက်မှုအနည်းနဲ့အများဆိုသလိုရှိလာနိုင်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံအရေးစီရေးလည်လာသုံးသပ်သူဦးတန်းစိုးနိုင်ကအခုလိုပြောပါတယ်။ဟိုကျောက်ဖြူသိမ်းမယ်ဆိုတာလေတကယ်ကြတော့ကြောက်ဖြူနာမှရှိနေတဲ့ကျွန်တော်တို့ရည်ရစခန်းကိုသိမှုอ่ะဆိုပြီးတော့အရေးကြီးပါတယ်အဲ့ဒီအတွက်တော့သူကလုပ်ပါလေကြောက်ဖြူကိုသိမ်းမယ်ဆိုတာလဲကြိုးကြောင်းရှိပါတယ်အော်ဆိုကြောက်ဖြူမှာကဒီကျိုးစီမွားရင်းနဲ့ဆိုင်နေเนาะဘီလီယံနဲ့ချီပြီးမြုပ်နှံထားတာရှိတော့ဒါပေမဲ့အဲ့ဒါတွေကတော့ကျွန်တော်တို့အေးတက်မတော့ကအဲ့ဒါတွေတော့ဖြစ်စီမှာမဟုတ်ပါဘူးသူကထိမ့်သိမ်းကာကွယ်ပေးထားမယ်သဘောရှိပါတယ်ပါပဲဖြစ်ဖြစ်ကြောက်ဖြူကိုလည်းသူကသိမ့်မှာပါပဲဒီပုံမှာတရုတ်ကဘယ်လိုသဘောထားမလဲဆိုတော့ဒီကစောင့်ကြည့်ပါလိမ့်မယ်အကြောင်းလဲဆိုတော့ဒီကူကလူဦးဒေါ်လာရေးလက်ထက်ကိုရောက်နေတဲ့တရုတ်အကျိုးစီးပွားတွေကရခိုင်မာရင်မဟုတ်ပါဘူးကျွန်တော်တို့ကူမန်လေးတိုင်းမှာလည်းရှိနေပြီဖြစ်ပါတယ်နောက်ဒီကောင်ကြညာမှာလည်းသူကသိမ့်ပိုက်ထားပြီဖြစ်ပါတယ်ဒါကြောင့်မို့လူဦးဒေါ်လာရေးအားစုတွေနဲ့မဆက်ဆံမှုဆိုတဲ့စကားပြောဆိုရဲတရုတ်ရဲ့မူဝါဒ policy လဲပြောင်းလဲလာပါလိမ့်မယ်။ဒီကကဒီအင်အားစုတွေအနေနဲ့တရုတ်အကျိုးစီးပွားတွေဖျက်သိမ်းဖို့ဆိုတာသူတို့ရည်ရွယ်ချက်တည်းမှမပါဘူးဆိုတာပေါ်လီယံပြဖို့ပါပဲ။အဲလိုပြနိုင်မယ်ဆိုလို့ရှိရင်တော့တရုတ်ကပါဝင်ဆက်ဖက်ဖို့လိုကြောင်းနေပါလေ။သူအနေနဲ့စစ်ကောင်စီကိုအကာအကွယ်ပေးနေတဲ့သဘောထားနေပြီးတော့ဒီပါဝင်ရင်းကောင်ရင်အင်အားစုတွေရဲ့နော်ဘက်ကိုလှည့်ပြီးတော့သူ juicy body ထင်းသိမ်းဖို့အတွက်ဒါအမှန်ချင်းကြီးရောက်ရှိလာလိမ့်မယ်လို့ထင်ပါတယ်ခင်ဗျ။အရခတက်တော်ဟာရခိုင်တပြည်နေလုံးကိုတင်ပိုက်ဖို့တိုက်ပွဲဝင်နေပေမဲ့တစ်ဖက်မှာလည်းရခိုင်ပြည်အထက်မှာရှိတဲ့နိုင်ငံတကာစီမံကိန်းကြီးတွေကိုတော့ကာကွယ်ပေးသွားဖို့ကိုကတိပေးထားပါဗျ။ဒါအပြင်နိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်ပြီးလဲအရခပြည်သူဒေါ်လန်ရဲ့အစိုးရအနေနဲ့ဒေသနေပြည်သူလူထုရဲ့အကျိုးစီးပွားဒေသဖွံ့ဖြိုးတိုးတက်ရေးအတွက်အကောင်းဆုံးကြိုးပမ်းဆောင်ရွက်သွားမှာဖြစ်တယ်လို့လွန်ခဲ့တဲ့မေလ25ရက်နေ့မှာအေအေကထုတ်ပြန်ထားပါတယ်
Araka Dita Apo, Simane, Sidanane, Dita Pumu, Dota Ye Adra, Naunapa, Josiba, Pitone, Yenim Yonamo, Loka, Lure, Turego, Nutri Lile, Soa, Josore Lule, Ega Sotara Pipari. Araka Dadoha, Jalpu, Danyawadi, Yeda Tanasho Apawe, Sakansi, Ye Palare, Sakanji, Pijare, and Napaka Tanasho, Sakakanga, Dango Tanasho. Sidri, Dagasa Tana Shone, the Shada Sakan Rego, Pietok Beso Tabi, the Show Sakan Regole, Tosin Dakanibi Pitelu, Longet Sulala Coniani, Topian Jama, Popia Tabari. Dajak Majami, Ashin Dreama, Japu Muwago, Arakatado E, Tosin Dakat Lananello, Nanga Y Lila, Donta Duriga, Donta Tabari. Arakatado E, ha, Japu Muwa, Abawi, the Yawadi Yede Sakane. Yenene the Boa Dengwe Sime Gain Tishire Madejo Niarima Apa, Japu Mune de Kulongo, Think Bite Tinsho Tabi Pibari. Leshima Eha, then Rene Mondo Murogole, a beat thing by Yashipo, Tosin Daka Nidalo, Rakai Dama Asunzong, Eawadi Dine, Galeet Dishinire, Guamuni a drink at Jingle Mugo, Think Bite Tabi, Guamugo, Think by Nibo address, select sheet anybody. Rakhine Dima, the Yoye Yenimio Nemo Simagain, Satakushide and that Simagain Gogugo, Arakatato Eegaro, the Saitabai Tinsho Tabi Pietelo, Myanmar Mahabuhane, Muara Lila Ye Institute, ISB Myanmar Ye, Augusta Sakoyeni Topian Jet Sien Kanzama, Popian Tavare. Ee Tinsho Tare, the Yosimagain Ye, Demoha, American Dollar, Nedatama, Don't Billion at Tashibi. Account him a poor ya, they look demo matia, they did see Megan Riley Bawanello. I asked me Yamaga Sotabari. Natana said, don't go need no way by Lagani Satin Kede, Sikon Sine, Ee do yet a jobian type way, Gola Jo Jamie Labia now. Rakanga, Mune, Gugune, Shimpine, Blawa, Mune Rogo, Ega, think by Tabi, Janet Mure Gole, the Kubi, the Kut Tosin Sin, Takani Lelo Tishi Avaration. Jama Ina Nothing wastes to us.